Oh, Timmy. มหาหมูมีอภัยโกที่อตายดาเสร็จแล้วตะไคณีบากตูรณโออตันเนโกโอซาควဲมาเตจาเรไอ้ที่คามาสุชาเรอตันตะตันยกเตยถอบอลาเรตะเสร็จแท้มาเป็นปิ้นถันเนลีลาตะคู่ผิดพอลาไปติ้งแกจีตะกองยกจีเปลี่ยนเวลาไปยันตุเมียวโกโทใส่ตะไคเตติ้งแกจีจองต้ายตะมาเมียနောက်ကိုဆုတ်သွားတယ်။ရှောင်းပိုင်ဝါမှာမျက်နှာဝင်သွားတယ်။အကိုလာဘိုင်းသမားများနောက်ဆုတ်သွားတော့ကိုအခွင့်ကောင်းယူကရှောင်းပိုင်ဝါကလုံဆွေးရဲ့လက်ကိုဆွဲကငှက်ကြီးရဲ့ကြော်ပေါ်ကိုခုန်တက်လိုက်တယ်။ငှက်ကြီးကလည်းပါနယ်လာတယ်။ရှောင်းပိုင်ဝါတို့ကြော်ပေါ်ရောက်တဲ့အခါမှာတချိန်ထိုးကောင်းငင်ပေါ်ကိုပြန်တက်သွားတယ်။လုံဆွေးမှာအောက်ကိုအသာငုံကြည့်တယ်။သူ့ရဲ့ရင်ထဲမှာเอกเนี่ยဖြစ်လာတယ်အောက်မှာရှိတဲ့လူစုကိုအလွန်သိငယ်စွာပင်တွေ့မြင်ရခြင်းကြောင့်ဖြစ်တယ်သူကအောက်ကိုငုံမကြည့်ဝင်တော့ပါသိငယ်ကြည့်ကိုသာမြင်းမြင်းဖတ်တွေ့ထားတယ်အဲဒီခါမှာရှောင်းပိုင်ဝါရဲ့အတန်းထွက်လာတယ်ဒီလူတွေကိုကျမဘယ်တော့မှခြေနဲ့မှမဟုတ်ဘူးလုံဆွေကရှောင်းပိုင်ဝါဘက်လဲကြည့်တယ်ရှောင်းပိုင်ဝါလည်းသူ့လိုပင်သိငယ်ကြည့်ကိုမြင်းမြန်စွာထွက်ထတာကိုတွေ့ရတယ်။သူမရဲ့မျက်နှာဒင်းမှခက်တန်နေတယ်။လုံဆွေမှာရှောင်းပိုင်ဝါရဲ့ဂျင်းထဲမှာနာကြည့်မှုအတိုင်းတော်ကိုနားလဲစားနာမိတယ်။ဒါကြောင့်နှစ်သိမ့်ဖြောင်ဖြားတယ်။ရံညွှေးဆိုတာတုတ်ပြန်နေတဲ့၍ဘယ်တော့မှဆုံးမှာမဟုတ်ပါဘူး။အဲဒီခါမှာရှောင်းပိုင်ဝါကမျက်နှာမဲတယ်။ကျမအဖေတည်ရတဲ့ကိစ္စကိုကျမကမေ့ပြရမှာလား။ဒီလိုလည်းမဟုတ်ပါဘူး။ဘာပဲဖြစ်ဖြစ်ကျမကတော့တနေ့ဒီလူတွေကိုတုံ့ပြန်ရမှာပဲရှောင်းပိုင်ဝါကနာကြည့်စွာပြောတယ်လုံဆွေမှာရှောင်းပိုင်ဝါကိုအခုချိန်မှာဖြောင်းပြပြောဆို၍ရမည်မဟုတ်ကြောင်းနားလဲတယ်ဒါကြောင့်ပါဇက်ကိုအသာပိတ်ထားလိုက်တယ်အချိန်များတိရွေ့၍ဂုံဆုံးလာခဲ့တယ်တိတ်ငက်ကြီးမှာပြန်တန်းနေစေဖြစ်တယ်ခရီးပင်များရောက်ပြီကိုသူတို့မသိပါအဲဒီခါမှာတိတ်ငက်ကြီးကတဖြည်းဖြည်းနဲ့အောက်ကိုဆင်းလာတယ်။လုံဆွေကအောက်ကိုငုံကြည့်တယ်။မြေပြင်နဲ့အတော်နီးလာတာကိုတွေ့ရတယ်။တိတ်ငက်ကြီးကတပတ်ပြန်ဝဲပြီးရဲ့ခါမှာမြေပြင်မှာဆင်းတက်ပြီးနာနေတယ်။တိတ်ငက်ကြီးကဒီနေရာကိုရောက်ဖို့ဟန်တူတယ်။လုံဆွေမှာဆက်ပြီးတွေ့မနေအောင်ပါ။တိတ်ငက်ကြီးမော်ဝါနေ၍အောက်ကိုခုံဆင်းတယ်။အချိန်ကညနေဆောင်တော့ပင်ရောက်ရှိနေပြီ။ကျမတို့ဘယ်ရောက်နေရလဲ။ရှောင်းပိုင်ဝါလဲအောက်တို့ခုံစင်ရင်ပန်ဝင်းကျင်ကိုတစ်ချက်အကဲခတ်ကမေးတယ်။လုံဆွေကပခုံးတော်နေ။ငါလည်းမသိဘူး။သူကရှေ့ဆက်လျှောက်လာရာတောင်းနေရမှာလှိုင်ကိုတစ်ခုကိုတွေ့ရတယ်။လှိုင်ကိုမှတိတ်မကျဲဝင်တော်လဲ။သူတို့နှစ်ယောက်အတွက်နားနေအိဆက်ရန်လုံလောက်တယ်။ဒီညအဖို့ဒီလိုင်ကူတွင်းမှာအိတ်ဆက်ရန်သူတို့ဆုံးဖြတ်လိုက်တယ်။နောက်တနေ့နဲ့လုံဆွေမှာအိတ်ရာမှာနိုးလာတဲ့ခါမှာနေအောင်ပင်ထွက်နေပြီ။ဘေးဘီကိုကြည့်တဲ့ခါမှာရှောင်းပိုင်ဝါမှာနှစ်ချိုက်စွာအိတ်ပြောနေကြောင်တွေ့ရတယ်။လုံဆွေကသူ့မကိုမနိုးတော့ပဲလိုင်ကူပြင်ကိုထွက်လာခဲ့တယ်။ပန်ဝင်းကျင်မှာရောင်စုံပန်းကလေးများဝေဝေဆာဆာဖူပွင့်နေတယ်။လေထဲမှာပန်းရနှက်များလဲမွေးချိုင်တဲ့မြန်နေတယ်။တဘာဝအလှရှုခင်းများကြောင့်သူ့ရဲ့ရင်ထဲမှာအေးမြလန်းဆန်းသွားလို့ခံစားရတယ်။ရောင်စုံပန်းခင်းများနဲ့မနေမဝေမှာစိမ့်လဲနေတဲ့ခြေခံတစ်ခုတွေ့ရတယ်။သူကခြေခံစီကိုလျှောက်သွားပြီးကိုယ်လက်တန့်ဆင်လိုက်တဲ့အခါမှာတစ်ခုလုံးပေါ်ပါလန်းဆန်းသွားတယ်။လေးပတ်လေးတန်းကိုကြည့်တဲ့အခါမှာသူတို့နေရာကိုမြင်မားတဲ့တောင်တန်းကြီးများကဝိုင်းရံထားတာကိုအော်စွာတွေ့မြင်ရတယ်။မနေ့ကဒီချက်ကိုတတိမပြုံမိပါ။ယခုမှတတိထားမိတယ်။ဝိုင်းရထားတဲ့တောင်တန်းများကကြောက်တောင်များဖြစ်ပြီးလွန်စွာမတ်ဆောက်တယ်။လုံဆွေမှာမျက်လုံးပြုံမိသွားတယ်။ဒီတိုင်းဆိုရင်ထွက်ရမယ်မလွယ်ဘူးပါ။ဒီနေရာမှာထွက်လို့ရမည်မဟုတ်ကြောင်းန
နားလည်လိုက်မိတယ်။လုံဆွေမှာပန်ဝင်းရင်ကိုတေချစွာအခဲခတ်ပြီးတဲ့အခါမှာစိတ်ပြက်လက်ပြက်ဖြစ်သွားတယ်။ရန်သူများလက်မှလွတ်မြောက်ခဲ့တယ်။အမှန်တော်လဲယခုမူကားတောင်ကြားတွင်းမှာပိတ်မိနေပြီမဟုတ်ပါလား။လုံဆွေတပြင်းချတယ်။သူ့အနေနဲ့ဒီနေရာမှာတတလုံးနေထိုင်သွားရတော့မှာလား။သူခေါင်းခါရန်နဲ့သူ့အနေနဲ့မနေနိုင်ပါနေလို့လဲမဖြစ်ပါသူ့မှာတော်ဝင်များရှိနေသေးတယ်သူ့ဖခင်အမတ်ကြီးလုံချောင်းထင်းကိုနင်းတော်ကိုတွားရောက်ခဲ့တဲ့ရန်ခေါ်ဆောင်ရအောင်မယ်မဟုတ်ပါလားသူကရှောင်းပိုင်ဝါကိုနိုးပြီးအခြေအနေကိုပြောပြရင်စဉ်းစားတယ်ချက်ချင်းမှပင်ငှက်ကြီးကိုတတိရတယ်ငှက်ကြီးကိုရှာဖွေတဲ့အခါမှာဟိုးကောင်းကင်အမြင်မှာဝဲပြန်နေရောက်ကိုတွေ့ရတယ်လုံဆွေကလေဘူးတစ်ချက်ကိုမှုတ်ထုတ်တယ်။သူကအလက်ခါနေမယ်အတူတူဒီနေရာမှာထွက်ပေါက်တွေ့လို့တွေ့ညာရှာဖွေရန်စဉ်းစားတယ်။ချက်ချင်းမှပင်ပတ်ဝန်းကျင်ကိုလှည့်ပတ်ကြည့်ရှုပြီးရှာဖွေကြည့်တယ်။အတန်ကြာရှောင်မိတဲ့အခါမှာတောင်နေရံမှာပတ်ကြားအနေအားတွေ့ရတယ်။လူတစ်ခုစားဝင်းနိုင်လောက်အောင်အက်ကွဲနေခြင်းဖြစ်တယ်။လုံဆွေကအချောင်းပေါက်ကိုမျက်မှောင်ကြုံရကြည့်ရင်ဒီတဲကိုဝင်ကြည့်ရင်ကောင်းလိမ့်မယ်ကျင်းပေမဲ့တစ်ဖက်အထိထွက်ပေါက်ရှိခြင်းရှိမယ်ထွက်ပေါက်ဖြစ်မှာပဲရှောင်းပိုင်းဝါကိုပြန်ခေါ်တော့မယ်လုံဆွေကအဲ့လိုတွေ့ရင်အချောင်းလေးကိုတိုးဝင်လာခဲ့တယ်ပတ်ကြားအကွဲချောင်းအတွင်ဝင်မိတဲ့အခါမှာသူ့တွေးတယ်လို့ပင်အချောင်းကအတော်ပင်ရှည်လျားချောင်းတည်ရတယ်လုံဆွေကတစ်ဖက်အထိပေါက်တဲ့အကွဲချောင်းဖြစ်ပါစေလို့ဆုတောင်းရင်ရှောက်လာခဲ့တယ်အတန်ကြာအောင်ရှောက်မိတဲ့အထိလမ်းကမဆုံးနိုင်သေးပါဒါကြောင့်ဆက်ရှောက်လာခဲ့တယ်သူကမဟာအတွင်းအာတုစိတ်များစားသုံးထားတဲ့အတွက်မောပန်းမှုမရှိဘဲတွက်လက်စွာပင်ခရီးဆန်းနိုင်ခဲ့တယ်လမ်းကြောင်းကခရူဘတ်ပုံတရံကြောင့်တဖြည်းဖြည်းမြင့်တက်လာတာတတိပြုံမိတယ်အဲဒီခါမှာရှောင်းပိုင်ဝါရဲ့ခေါ်တန်တက်တဲ့ကိုကြားရတယ်ရှောင်းပိုင်ဝါခေါ်နေပြီထင်တယ်။ငါပြန်ရမလား။ဘို့ပြန်နေနောက်တစ်ချိန်လာနေရအောင်မယ်။ထွက်ပေါက်တွင်မှာပဲပြန်ခေါ်တော့မယ်။သူကလမ်းဆုံးမရောက်ပဲပြန်မလဲလို့တဲ့အတွက်ရှေ့ကိုသာဆက်လျှောက်လာတယ်။အတန်ကြာအောင်လျှောက်လာခဲ့တဲ့အခါမှာရှေ့ဘက်မှာအလင်းတန်းတစ်ခုတွေ့မြင်လိုက်ရတယ်။လုံဆွေမှာဝမ်းသာအားရဖြစ်သွားတယ်။ဟုတ်ပြီ။ဒါထွက်ပေါက်ပဲ။သူ့ရဲ့ခြေရန်များပိုတက်လာတယ်။မချာမီလှိုင်ကူထဲမှာထွက်နိုင်တော့မယ်။သူ့ရောက်နေတဲ့နေရာကိုကြည့်လိုက်တဲ့အခါမှာကြောက်တောင်ရဲ့ထောက်အခန့်မှာရှိနေတာတွေ့ရတယ်။လုံဆွေမှာဒီနေရာကိုရောက်တဲ့အခါမှာလုံးမြောက်ပြီလို့တွေးတော့လိုက်ပြီးဝမ်းသာအားရအော်တယ်။အဲဒီခါမှာပင်ဘသူလဲဒီမှာလာပြီးအော်ဟင်နေတာ။အော်ငေါက်တန်ထွက်ပေါ်လာတယ်။အော်ငေါက်တန်ဆုံးမှာပြင်းထန်တဲ့လေးလိုင်းတစ်ခုလည်းတစ်ဆက်တည်းရောက်ရှိလာတယ်။လုံဆွေမှာထိတ်လန့်ပြီးဘေးကိုအမြန်ခုံရှောင်နေလေအချိန်မှာပြင်ထန်လာတယ်လုံဆွေကအံ့ဩတကြီးနဲ့အတန်ရှင်ကိုလှည့်ပတ်ရှာဖွေတယ်အဲဒီခါမှာကြောက်တုံးများချာမှလူတစ်ယောက်ထွက်ပေါ်လာတာတွေ့ရတယ်အဲဒီလူကအနတ်နဲ့အဝါစင်စားဝတ်စုံကိုဝတ်ဆင်ထားတယ်အသက်မှာ50ကျော်ခန့်ရှိတယ်သူ့ရဲ့ခြေထောက်မှာအဝိပနှံ့ပေါက်ပြဲနေတယ်လုံဆွေကအဲ့ဒီလူကိုတိတိကျကျကြည့်တယ်။အဲ့ဒီလူရဲ့စပင်များမှာဖယိုဖယဲဖြစ်နေပြီ။မုန်းစိတ်မွေးများရှည်လျားနေတယ်။အထူးခြားဆုံးမှာမျက်လုံးပင်ဖြစ်တယ်။လုံဆွေမှာဂျီလိုနေရာမှာလူတူဦးကိုတွေးလိုက်ရတဲ့အတွက်အံ့ဩနေတယ်။ဒါအတူအဲ့ဒီလူမှလည်းလုံဆွေကိုတွေးလိုက်ရတဲ့အတွက်အံ့ဟောနေရရှိတယ်။အဲ့ဒီလူကလုံဆွေကိုခြေဆုံးခေါင်းဆုံးအပြန့်ပြန့်အလန်းလန်းကြည့်ရှုအခဲခတ်တယ်။လုံဆွေကလမ်းနဘက်ကိုဆုပ်ခါအယုသိပြူတယ်။ဦးကဘာကြောင့်မမေးမမြတ်နဲ့တိုက်ခိုက်ရတာလဲခမညာ။အဖိုးအိုကမဲတယ်။မင်းမြတ်ရအောင်မင်းနဲ့ငါကတည်လို့လား။လုံဆွေမှာဘာပြန်ပြောရမှန်းမသိဖြစ်သွားတယ်။ဒါပေမဲ့သူကအဲ့ဒီလူကိုရိုင်းပြမောင်များစွာဆက်ဆံ၍မဖြစ်ကြောင်းနားလည်မိတယ်။ဒါကြောင့်ရင်ကျေးတိမ်မွေးစွာနေပင်မေးမြန်နေကျွန်တော်ကလုံဆွေပါဦးကဒီမာနေရလားခမညာ
အိုးရဲ့နာမည်ဒေဗျာစင်အဲ့ဒီလူကရည်တယ်ခတ်တာပဲငါနာမည်မခေါ်တာနှစ်20လောက်ရှိတော့မယ်မေတီတီဖြစ်နေပြီတိုင်းလောကသားတွေကတော့ငါကိုအာချေလို့ခေါ်ကြတာပဲမင်းလဲခြိုက်တယ်လို့ခေါ်ပါလုံဆွေမျက်လုံးပြူသွားတယ်သူကတိုင်းလောကသားမဟုတ်တဲ့အတွက်တိုင်းလောကသားတို့ရဲ့ထူဆန်းတဲ့စိတ်ထားများကိုနားမလဲပါဒါကြောင့်ခေါင်းခါခါလေခါခါနဲ့ဟာမဟုတ်တာဦးကလည်းကျွန်တော်မခေါ်ဝင်ပါဘူးအဲ့ဒီလူကရည်တယ်မခေါ်ရဲလဲမခေါ်ပါနဲ့ကွာလုံဆွေမအဲ့ဒီလူနဲ့ဆက်ဆံရန်မလွယ်ဘူးလို့တွေးမိတယ်ဆက်ဆံရခဲလာတဲ့ခွားစာကြီးတယောက်မဟုတ်ပါလားဒါပေမဲ့မဆက်ဆံမဲနေလို့မရပါမမေးမဖြစ်ကိစ္စများမေးရမယ်။အိုးဒီနေရာမှာနေရလား။ဒါမှမဟုတ်ကျွန်တော်တို့လိုပဲဒီနေရာကိုမှပြီးရောက်နေရလား။အာချေစကနေခေါင်းငိမ့်နေ။ခေါင်းနေ။လုံဆွေမှာအမေးတခြားအဖြေတခြားဖြစ်နေတဲ့အတွက်ကြောင်အံ့အံ့ဖြစ်သွားတယ်။ဘာကောင်းတာလဲဦးလေး။အာချေကမျက်နှာရှုံမဲ့ကငါကမင်းကိုတခွန်မမေးရဘူး။မင်းကကြည်ပဲအဆက်မပြတ်မေးနေပါလားလုံဆွေပြုံးလိုက်တယ်ဟုတ်ကဲ့မေးပါခင်ဗျာမင်းကဒီနေရာဘယ်လိုရောက်လာတာလဲဒီနေရာဟာအင်မတန်ခေါင်းတဲ့နေရာတစ်ခုกว่าအဲဒီကမှာအကိုလုံဆွေခေါ်တန်တက်တက်ထွက်ပေါ်လာတယ်အာချေကခေါ်တန်ကိုတစ်ချက်နာဆွေနေမင်းကလေးအတမ်းပဲမင်းကိုခေါ်နေရလားလုံဆွေခေါင်းငိမ့်နေဟုတ်ပါတယ်ဘသူလဲရှောင်းပိုင်ဝါဆိုတဲ့မိန်ကလေးပါအဲဒီခါမှာအာချေကမျက်မှောင်ကြုံနေဘဲကလည်းရက်ခတောင်းကပါဒါဆိုရက်ခချောင်းချင်းနဲ့ဘလို့ပတ်သက်လဲလုံဆွေပြုံးလိုက်တယ်ရက်ခချောင်းချင်းရဲ့တမီပါခမညာပါဟုတ်ပါတယ်ဒါဖြင့်မင်းနဲ့ကောကျွန်တော်စနေပါအေးအာချေကလုံဆွေကိုမယုံကြည်ရနဲ့ကြည်တယ်မင်းကရခချောင်းချင်းရဲ့တမတ်ပေါ်လုံဆွေခေါင်းငိမ့်နေဟုတ်ပါလေခမညာကောင်းနေဟေ့သူကတစ်ချက်ရေရပြီးလုံဆွေရဲ့လက်ခောက်ဝဲကိုလှည့်ရတဲ့ပြတ်ဖန်ဆွဲလိုက်တယ်သူ့ရဲ့လှူချမှုကလှင်မြန်လာတယ်လုံဆွေမှာအာချေလှူချမှုကိုတဏီထားနေတဲ့သူဖြစ်ရာအာချေလှူချတာနဲ့သူကထိတ်လန့်သွားတယ်ကမန်းကရန်ရှောင်းတိုင်နေသူကတိုင်းပညာတတ်သူမဟုတ်တဲ့အတွက်သူ့ရဲ့လှူချမှုကတိုင်းသမားတယောက်ရဲ့လှူချမှုမျိုးမဟုတ်ပါဒါပေမဲ့သူကအတွင်အားအလွန်ပြေးဝနေတဲ့အတွက်ရှောင်းတိန်မှုကလေပြင်းတစ်ချက်တိုက်တယ်လို့လက်ခနဲရွေလျားသွားတဲ့အခါမှာအာချေမှာလုံဆွေရဲ့လက်ကိုဖမ်းမဆုံနိုင်ပဲလေကိုသာဖမ်းဆုံမိသွားတယ်အဲဒီအခါမှာအာချေကဆက်တိုက်ပင်လိုက်လံဖမ်းစီတယ်လုံဆွေမှာတစ်ချိန်ရှောင်းပြီးနောက်တစ်ချိန်လိုက်မဖမ်းဘူးလို့ထင်တဲ့အတွက်ဒုတိယချိန်မှာမချောင်နိုင်ပဲအဖမ်းခံရတယ်။အဲ့ဒီခါမှာအာချေကရှည်တယ်။ကဲမင်းပါတတ်နိုင်လဲ။ခမလက်ကိုလွတ်ပါဗျာ။မလွတ်နိုင်ဘူးကွာ။အာချေကပြောရင်းနဲ့လက်ကိုပုံညှိလိုက်တယ်။အတွင်းအားထက်ကညှိလိုက်ခြင်းဖြစ်တဲ့အတွက်အဲ့လိုညှိခြင်းဖြင့်လုံဆွေနာခြင်းစွာအော်ဟဲရမယ်လို့တွတ်ဆလိုက်တယ်။ဒါပေမဲ့လုံဆွေမအတွင်းအားအလွန်ပြေးဝနေတဲ့သူဖြစ်တဲ့အတွက်နာကျင်မှုမရှိပါဒါကြောင့်အော်အဟင်းကြီးတွားရင်လည်းအကြောင်းမရှိပါအာချေအံ့ဩသွားတယ်အတွင်းအားကိုပို့ပြီးထုတ်ပြီးညှစ်လိုက်တယ်အဲဒီခါမှာဘာမှပို့ပြီးထူကြမလာပါမင်းကိုလွတ်လို့မဖြစ်ဘူးငါတည်ရောက်နေတာငါလာကြော်ပြီပျော်စံမင်းဒီကိုဘယ်လိုရောက်လာတာလဲလုံဆွေကလိုင်းကူလန်းကိုညွန်ပြတယ်ဒီလန်းကတက်လာခဲ့တာပါအာချေမဲလိုက်တယ်ဒါတော့ငါသိတာပေါ့ကြောင်တုံးဝင်ကဘာကလာခဲ့တာမဟုတ်လားလုံဆွေကမျက်မှောင်ကြုံသွားတယ်ကြောင်တုံးဝင်ကဘာဟုတ်လားဟုတ်တယ်လေဝင်ကဘာဆိုတာလုံဆွေကမေးရင်ပြင်လိုက်တဲ့ခါမှာအာချေကကြားဖြတ်ပြီဘာလဲမင်းကမသိဘူးလို့ပြောမလို့လားဟုတ်ပါတယ်ခင်ဗျာကျွန်တော်တကယ်မသိတာပါအာချေမျက်မှောင်ကြုံသွားတယ်တိုင်းလောကသားတိုင်းဝင်းကဘာပညာကိုသိကြတာပဲကွာခက်တာက
ကျွန်တော်ကတိုင်းလောကသားတယောက်မှမဟုတ်ပဲ။ဟင်အခြေကမယုံနိုင်အောင်ဖြစ်သွားကလုံဆွေကိုစိုက်ကြည့်တယ်။မင်းကလိန်ညာခြင်းတော့မဲလား။ကျွန်တော်အမှန်တိုင်းပြောတာပါဗျာ။အခြေလက်ခပြတယ်။ထားပါတော့ကဲမင်းရဲ့ရောက်ခမရက်ခကြီးကိုလှမ်းခေါ်လိုက်ပါအောင်။ခေါ်လို့မရတော့ဘူးဗျာ။အကျဲစိတ်တူသွားတယ်။မင်းနောက်ထပ်ငင်းဆန်နေရင်မင်းရဲ့လက်နှစ်ဖက်စလုံးငါရိုက်ချိုးပြမယ်။တည်ရဲလူကိုကျွန်တော်မခေါ်တတ်ပါဘူးဗျာ။လုံဆွေကစိတ်ပြက်လက်ပြက်ပြောလိုက်တဲ့အခါမှာအကျဲအံ့ဩသွားတယ်။မယုံကြည်နိုင်အောင်ဖြစ်သွားတယ်။မင်းတကယ်ပြောတာလား။ကျွန်တော်ဘယ်တော့မှလိမ်မပြောတတ်ပါဘူးဗျာ။ရက်ခချောင်ချင်းကွယ်လွန်သွားပါပြီ။အဲ့ဒီအခါမှာအကျဲတွေ့ဝေသွားတယ်မဖြစ်နိုင်ဘူးမဖြစ်နိုင်ဘူးအာချေကခေါင်းကိုတွင်တင်ခါရရင်တထွတ်ထွတ်ရေရွတ်တယ်ပြီးတဲ့ခါမှာလုံဆွေဘက်ကိုလဲပြီးမင်းလိန်နေတာတိုင်းလောကမှာရက်ခချောင်ချင်းကိုဘသူကတန်နိုင်ပါလဲအဲ့ဒီခါမှာလုံဆွေကမဲပြုံးတစ်ချက်ပြုံးတယ်တယောက်ချင်းဆိုရင်တော့ဟုတ်တာပေါ့ဗျာဒါပေမဲ့အများနဲ့ဝိုင်းပြီးတိုက်ခိုက်ကြတဲ့ခါမှာရက်ခကြီးဘလောက်ပဲအစွန်းထက်ထက်ပါတက်နိုင်ပါလေဗျာအာချေအံ့ဩသွားတယ်အများနဲ့ဝိုင်းတိုက်ခိုက်ကြတယ်ဟုတ်လားဟုတ်ပါတယ်ဘသူတွေလဲလုံဆွေကတပင်းချတယ်ရှောင်းလင်းဟူတန်ခုံတုံခိုင်းနဲ့တခြားတိုင်းသမားတရားကြော်ပါဒီလောက်အများကြီးကိုရက်ခကြီးကတိောက်သေးနဲ့ခုခံခဲ့လားအာချေကအံ့ဩစွာနဲ့မိတယ်လုံဆွေကောင်းနေတယ်ဟုတ်ပါတယ်အဲ့ဒီခါမှာအာချေတပြင်းချလိုက်တယ်ဖြစ်မှဖြစ်ရလေတိုင်းလောကမှာရက်ခကြီးကိုငါကတွေ့ချင်နေတာငါသူ့ကိုမတွေ့နိုင်တော့ပါလားသူကပြောနေရင်စိတ်တူလာဟန်ရှိတယ်လုံဆွေလက်ကိုတအားညှစ်ချလိုက်တယ်လုံဆွေမှာနာကျင်လာတဲ့ခါမှာအလိုလိုပင်အတွင်းအထုတ်ကခုခံလိုက်ရောမကအာချေလက်တွေမှာလဲယုံထွက်လာတယ်သူကအာချေရဲ့အဖမ်းမခံရအောင်လဲတတိနဲ့နေလိုက်တယ်။အာချေကသူ့လက်မှာလုံဆွေလွတ်သွားတာကိုဂရုပြုဟန်မတူပါ။ရက်ခချောင်ချင်းတေးတာအမှန်ပဲလား။လုံဆွေကစိတ်မရှိတော့ပါ။ဟုတ်တယ်။ကျုပ်ပြောနေတာခမရမယုံရင်လဲမတတ်နိုင်ဘူး။တွားပြီ။ငါရီမချက်တွေအားလုံးရေစုံမျောပါပြီ။အာချေကခြေခွဲဆော့နေလားရေရော့တယ်။လုံဆွေမှာမျက်မှောင်ကြုံနေခမားဘာဖြစ်သွားတာလဲအဲ့ဒီခါမှာအာချေကစိတ်ပြက်လက်ပြက်ဖြစ်သွားဟန်နဲ့ခေါင်းကိုခါရန်နဲ့ငါကသူ့နဲ့ရှင်မလို့ကွာအခုသူ့တည်သွားတော့ဘလို့လောရတော့မှလဲအာချေကအသက်ပြင်းပြင်းပြင်းတချက်ချရင်စကားကိုဆက်တယ်ငါနာမည်အာချေဆိုလို့ငါကိုအာချေတယ်မထင်နဲ့ငါကဘိုင်းပညာရှင်အမြောက်အများနဲ့ရှင်ပြိုင်ဘူးတယ်ထင်တယ်လို့မဟုတ်ဘူးကွာရခကြီးရဲ့တိုင်းပညာကမှတကယ်တိုင်းပညာဆိုလို့ငါတီကိုရောက်လာတာရှောင်းချင်းကရခတောင်တန်းမှာနေတာပဲဒီကိုလာလို့သူနဲ့ဘယ်လိုတွေ့မလဲဗျလုံဆွေမေးလိုက်တဲ့အခါမှာအာချေကမေးလိုက်တယ်ဒီနေရာဟာရခောက်ချောင်ချင်းရဲ့လှေဝက်နေရာကွာသူဒီကိုမကြကနာလာတယ်ငါကကန့်ဆိုးချင်တော့သူနဲ့မတွေ့ပဲသူ့ရဲ့ဝင်ကဘာတဲ့ပြိမိနေတာငါလာကြော်ကြခဲ့ပြီသူကပြောနေရင်မျက်ရည်များကျလာတယ်အခုတော့ရက်ခါကြီးသေးပြီငါဘသူနဲ့ရှင်ပြန်ရတော့မှလဲလုံဆွေမအချေရဲ့အာချေမှုကိုနာကြောပြင်ကလာမိတယ်ရက်ခါမရှိတော့ပေမဲ့ရှင်စရာလူတွေပေါ်ပါဗျာလုံဆွေကရွှေ့ပြောလိုက်ခြင်းဖြစ်တော့လဲအချေမှအတော်စိတ်ဝင်စားသွားတယ်ပြောစမ်းပါအောင်ဘသူတွေလဲကွာလုံဆွေကသူ့ကြားဖို့တဲ့တိုင်းသမားတို့အမိကိုပြောလိုက်တယ်လီဆွေဟုံသူ့စကားကြားတဲ့အခါမှာအာချေကရှိတယ်လီဆွေဟုံတေးတာမင်းမွေးမှမွေးသေးရလားမသိဘူးသူ့တေးတာပဲနှစ်20လောက်ရှိပြီကွာအတီပေါင်းနဲ့ရမ်းတုတ်လိုက်တဲ့လုံဆွေရဲ့စကားမှာတလွဲတချောဖြစ်သွားခဲ့တယ်ခြာပြီမဲ့လုံဆွေကလမ်းမလျှော့သေးပဲနောက်အမိတခုကိုပြောလိုက်တယ်။ဒါဆိုရင်နှက်ဆောင်ရှင်ကငါကမိမတွေနဲ့မရှင်ကျင်ဘူးကွာ။လုံဆွေက
ရွှေသားဤကွန်ရဲ့ဆရာဖြစ်သူအမေကိုတတိယလာတယ်။ပြုံးရှင်ရှင်အဖိုးအိုကောအင်းသူကတော့မဆိုဘူး။ဒါပေမဲ့သူ့ကိုဘယ်မှာမှရှာလို့မရဘူးကွာ။သူကပြောရင်မှလုံဆွေရဲ့လက်ကိုလျှက်တဲ့ပြတ်ဖန်ဆွဲလိုက်ပြန်တယ်။လုံဆွေမှာတစ်ချိန်ခံထားရတဲ့အတွက်တတိလက်မလို့ပါ။ဒါကြောင့်ရှောင်းတိန်ပြီးထပ်ဖန်လျင်ထန့်ရှောင်းရန်ပါအသင်ပြန်ထားလိုက်တယ်။အားကျဲမှာသူ့ရဲ့ချုပ်ကင်မှုအောင်မှလုံဆွေရှောင်းထွက်သွားနိုင်တဲ့အတွက်မျက်မှောင်ကျုံသွားတယ်။မင်းရဲ့အထွန်းအားကအတော်ကောင်းပါလား။ငါလက်ထဲကလည်းလွတ်အောင်ယုံထွန်နိုင်တယ်။ငါဖမ်းထားရင်ဘယ်သူမှလွတ်အောင်မယုံနိုင်ဘူး။မင်းဘယ်တိုင်းကွအတုံးပြူပြီးယုံထွက်သွားတာလဲပျော်စမ်း။ကျွန်တော်စာပေသမားပါ။တိုင်းပညာကိုအခြေခံတောင်းမှမတတ်ဘူး။အခုလဲဘာတိုင်းကွမှအတုံးပြူပြီးကျုံထွက်သွားတာမဟုတ်ပါဘူး။လုံဆွေရဲ့စကားကြောင့်အာကျဲကနှာခေါင်းရှုံလိုက်တယ်။မင်းကငါ့ကိုအနှုံအာအများမှန်နေလား။မင်းလိန်လာတာကိုငါကယုံသွားလိမ့်မယ်လို့များထင်နေလား။ခက်တာပဲ။ကျုပ်လိန်လာမပြောပါဘူးဗျာ။အာကျဲမေ့ပြုံပြုံနေ။အိတ်ချင်အောင်ဆောင်းတဲ့သူတွေဟာအနှိုးရခက်တယ်။ငါစောစောကဖန်ချုပ်တဲ့တိုင်းကွက်ဟာလူတယောက်ရဲ့သွေးကြောတွေကိုပါပိတ်ဆို့ပြင်နိုင်နေ။ဒီအကွက်ကိုရှောင်းနိုင်မှုဆိုတာအသွင်းအပြည့်ဝပြီးတိုင်းပြည်ညာလဲအဆင်ပြေမှာရမယ်။ဘာမှမတတ်တဲ့သူဆိုရင်ရှောင်းပြေးဖို့ဝေရောတခါလဲလဲချသွားမယ်ဆိုတာနားလေထားစမ်းပါ။လုံဆွေခေါင်းငိမ့်နေ။ကျွန်တော်လဲအမှန်ပဲပြောတာ။ဦးကမယုံရင်တော့ဘာမှမတတ်နိုင်ပါဘူးဗျာ။အာချေကလုံဆွေကိုစိုက်ကြည့်တယ်။ငါဟာအယုံမဟုတ်ဘူး။မင်းကရှောင်းချင်းရဲ့တမတ်ပဲ။ဒီတော့ရှောင်းချင်းရဲ့ပညာတွေမင်းရသွားမယ်ဆိုတာငါသိတယ်။လုံဆွေခေါင်းရံနေ။ဦးထင်တာမှားပါလေ။ကျွန်တော်နဲ့ရခချောင်းချင်းတွေ့ဆုံတာတရားထဲပါ။အဲ့ဒီရမာတဲ့ပိုင်းလောကသမားတွေရောက်လာပြီးရခချောင်းချင်းကိုလောက်ချန်သွားခဲ့ပါတယ်။အာချေကလုံဆွေကိုစိတ်စိတ်ဆက်ဆက်စူးစိုက်ကြည့်တယ်။ပြီးတဲ့အခါမှာလေးဘူးတစ်ချက်မှုတ်ထုတ်တယ်။မင်းကြည့်ရတာအမှန်ပြောနေတယ်လို့ပဲအမှန်ကိုပြောနေတာပါပဲဗျာကျွန်တော်ကဘာကိစ္စနဲ့ဦးကိုလိန်ညာရမှာလဲအေးခတ်တာကငါကလည်းမင်းစကားကိုယုံဖို့ဘလို့အထောက်ထားမှမတွေ့ရဘူးလေလုံဆွေပါဆက်ပိတ်သွားလဲတက်တည်ပြစရာအထောက်ထားလဲသူ့မှာမရှိပါဒါဖြင့်ဒီလိုလို့ကွာအာကျဲစကားကြောင့်လုံဆွေမျက်မှောင်ကျုံသွားတယ်ဘလို့လောက်ရမှာလဲမင်းငါကိုကြိုက်တယ်လို့တိုက်ခိုက်ငါကတိုင်းလောကကတိုင်းခွေမျိုးစုံတည်ထားတဲ့သူပဲမင်းတိုင်းခွေတွေကိုတွေ့ရင်မင်းဟာဘဒုတပဲလဲဆိုတာသိရမှာပဲအာကျဲစကားကြောင့်လုံဆွေခေါင်းကုတ်တယ်ဒါဆိုရင်လဲဦးကိုတိုက်ခိုက်ဆရာမလိုပါဘူးကျွန်တော်ဆရာနာမည်ကျွန်တော်ပြောပြပါမယ်သူ့နာမည်ကစုရင်ချီပြလုံဆွေကနေပြည်တော်မှာစတင်ပေးတဲ့ဆရာအမိကိုပြောလိုက်ခြင်းဖြစ်တယ်။သူစကားကြောင့်အာကျဲမျက်မှောင်ကျုံသွားတယ်။တိုင်းလောကမှာအဲ့ဒီအမိမျိုးတစ်ခါမှမကြဘူးသောကြောင့်အနှင်းငယ်ခေါင်းကိုက်သွားတယ်။ဒါပေမဲ့သူကတိုင်းလောကမှာလမ်းဆက်တဲ့သူဖြစ်တဲ့အတွက်အချို့အချို့သောတိုင်းပညာရှင်များကလမ်းမီကျော်များထက်ပင်တိုင်းပညာသာလွန်နေ။ဒါပေမဲ့သူတို့ကလမ်းမီကျော်ချောင်းမှုကိုမမှန်မောတဲ့အတွက်ဘယ်သောအခါမှလူရှိကိုထွန်မလာပါ။လုံဆွေရဲ့ဆရာစုရင်ချီကအဲ့ဒီလိုပုံကုန်မျိုးဖြစ်လိမ့်မယ်လို့အာကျဲတွေးလိုက်တယ်။ကဲထားပါတော့မင်းငါကိုကြိုက်တယ်လို့တိုက်ခိုက်စမ်းချုပ်ဆန်းကွာ။လုံဆွေမှစိတ်ညစ်သွားတယ်။သူကမဟာအတွင်းအားအားတိုးစင်းနဲ့ရကကြီးရဲ့အတွင်းအားပံ့ပိုးမှုကြောင့်အတွင်းအားအရာမှာအလွန်ပြေဝနေသူတယောက်ဖြစ်တယ်။သူ့ရဲ့လက်သေးလက်ဝါးချက်များကရခင်ကားနဲ့မတူပဲအလွန်ပြင်းထန်နေတာတတိထားမိတယ်။ရခတောင်ပေါ်မှာရန်သူများနဲ့မလွဲမချောင်သာတိုက်ခိုက်စဉ်ကသူ့ရဲ့လက်သီးလဝါချက်များကြောင့်ရန်သူများထံရအသေးသေးရရှိသွားကြတယ်။ယခုအာချေကသူ့ကိုအတင်းတိုက်ခိုက်ခိုင်းနေပြီ။သူ့အနေနဲ့လုံးဝတိုက်ခိုက်လို့စိတ်မရှိပါ။မလုံနဲ့အောင်ဦးနဲ့ကျွန်တော်ကရန်သူတွေလည်းမဟုတ်ဘူး။မတော်တဆထိခိုက်သွားမယ်ဆိုရင်မကောင်းပါဘူးဗျာ။ဒါပေမဲ့သူ့စကားကအာချေအတွက်လွန်စွာအခံရခတ်သွားတယ်။သူ့လိုတိုင်းသမားတို့က
လူငယ်လေးတယောက်ရဲ့လက်ချက်နဲ့ထိခိုက်ဒဏ်ရာရနိုင်ပါမလားလူငယ်လေးတယောက်ရဲ့တိုက်ခိုက်မှုကြောင့်ဒဏ်ရာရမည်ဆိုလျင်သူ့လောက်အောင်ကြမဲ့သူရှိတော့မှာမဟုတ်ပါအာချေကမဲ့တယ်သူကသူ့ကိုယ်သူအလွန်အထင်ကျေးသူဖြစ်တယ်သူကတိုင်းပညာကိုအလွန်အမင်းစိတ်ဝင်စားသူလည်းဖြစ်တယ်နာမည်ကျော်သူများနဲ့အမြဲရှင်ပြိုင်ပြီးတိုင်းလောကမှာပြိုင်ပတ်ကင်းလို့ကြော်ကြားခြင်းသူဖြစ်တယ်သူကိုယ်သူအထင်ကြီးတဲ့အတွက်တော်ယုံတိုင်းသမားနဲ့ရှင်ပြန်ရမှာကိုပဲသူတန်တယ်လို့အထင်ရှိသူမဟုတ်ပါ။ဘာလဲမင်းကများငါ့ရဲ့အိမ်ကြီးစားတောင်းထီပါစေအောင်ကွာ။အာကျဲအထင်သေးစွာပြောတယ်။မထင်ပါဘူးဗျာ။ကျွန်တော်ကတိုင်းသမားမှမဟုတ်ပဲ။အာကျဲရှင်ကောတယ်။အေးတိုင်းသမားတိုင်းလဲမလုံနိုင်ဘူးကွာ။ဦးပြောတာမှန်ပါလိမ့်မယ်ဗျာ။ကဲစကားရှိမလေးနဲ့မင်းငါကိုတိုက်ခိုက်ပါလုံဆွေစိတ်နဲ့သွားတယ်အာကျင်နဲ့စကားဆက်ပြောနေရမဖြစ်ကြောင်းဒီလိုက်တယ်ဒါကြောင့်သူတက်လာခဲ့တဲ့လမ်းအတိုင်းပြန်ဆင်းရနောက်ကိုလဲတယ်ဒါပေမဲ့အာကျေကလှည့်မြန်စွာသူ့ရဲ့ရှေ့မှာပိတ်ဆို့ဟန်တာတယ်မင်းဘယ်သွားမလို့လဲပြန်ဆင်းမလို့ပါအောက်မှာကျွန်တော်စနေဆောင်နေပါတယ်မင်းပြန်လို့မရတော့ဘူးပြန်လို့မရလဲပြန်ရမှာပဲဗျာအာကျေကမင်းချီစံသူကကြောက်တုံးများခောက်ယူကတလုံးချင်းပြပြတယ်ကြောက်တုံးများကပြင်းထန်တဲ့အချိန်နဲ့နိုင်ရကိုထိမှန်ကမီးပွင့်ကလေးများပွင့်ထလာတယ်လုံဆွေမျက်မှောင်ကြုံကအဲ့ဒါဘာလုပ်တာလဲမင်းသွားရင်ဒီလုံငါကပြစ်မယ်ဆိုတာပြတာပဲလုံဆွေမျက်လုံးပြူသွားတယ်အာကျေအတိပြောနေရင်ဖြစ်ကြောင်းချိန်မိတယ်အာကျေလက်မတကယ်ပင်မလွတ်နိုင်ကြောင်းနားလည်လိုက်တယ်။မင်းတွေ့ရမဟုတ်လား။ငါကတပုံးတို့ရင်မင်းဒီနေရာကထွက်သွားလို့မရဘူး။အာကျေကထက်မှန်ချိန်ချောက်တယ်။သူကသာငြင်းပယ်နေလျင်အာကျေရဲ့လက်ချက်မိမှာကိုနားလည်တယ်။ဥယျာဉ်ပညာဟာရခကြီးနဲ့ရှင်ပြိုင်ရမယ့်ပညာမျိုးပဲ။ကျွန်တော်ကဦးကိုဘယ်လိုရှင်ပြိုင်နိုင်မှာလဲ။ဖြာဦးလိုပြိုင်ဖက်ကင်းတိုင်းပညာရှင်ကိုသူ့ပါရင်ကျွန်တော်ပဲဒုက္ခရောက်မှာပဲသူကအတပင်းမြောင်ပြောဆိုတယ်အာကျေကသူ့စကားကိုသဘောကျသွားတယ်ခေါင်းကိုတဆတ်ဆန်ငိမ့်တယ်မင်းကသဘောပေါက်တာပဲဟုတ်ကဲ့ဒါကြောင့်ကျွန်တော်ကဦးကိုတိုက်ခိုက်ဖို့ညှင်းပေးရတာပါမဟုတ်ရင်ကျွန်တော်ဒုက္ခရောက်သွားမှာပေါ့အာကျေမှာအဲ့ဒီစကားကြောင့်ဘဝင်မြင်သွားတယ်သဘောကျစွာခေါင်းငိမ့်တယ်လက်ဆက်တတ်တော့မင်းကငါတိုက်ခိုက်လို့ထိခိုက်မှာကြောင်းနေတာကိုလုံဆွေကခေါင်းငိမ့်တယ်ဟုတ်ပါတယ်ခမညာအဲ့ဒီခါမှာအာချေကလက်ခါပြတယ်မပူနဲ့မပူနဲ့ကျုပ်ကမင်းရဲ့တိုင်ပညာကိုစစ်ဆေးကြည့်အောင်ပါမင်းကိုပြန်မတိုက်ဘူးစိတ်ချလက်ချငါ့ကိုတိုက်ခိုက်ပါဦးတကယ်ပြောတာလားအာချေကလက်မထောင်ပြီတကယ်ပေါ့မင်းတိုက်ခိုက်ချင်တယ်လို့တိုက်ခိုက်မင်းကငါလုံးဝပြန်ပြီးမတိုက်ခိုက်ပါဘူးအဲမင်းကသာမတိုက်ခိုက်ရင်တော့မင်းကငါကပြန်ခွင့်ပေးမှာမဟုတ်ဘူး။ကောင်းပါပြီ။တခုတော့တတိပေးပါရစေ။အာချေမျက်မှောင်ကျုံသွားတယ်။ဘာများလဲ။ကျွန်တော်ကတိုင်းပညာမတတ်ပေမဲ့ရိုက်အားထိုးအားကတော့အင်မတန်ပြင်းထန်တယ်။မတော်တဆထိခိုက်မိရင်ကျွန်တော်ကိုအပြစ်မယူပဲခွင့်လွှတ်ပေးပါလို့တောင်းမြန်ပါရစေ။အာချေပြုံးနေ။စိတ်ချသုံးခွက်အတွင်းကျုပ်အင်းလီဆောင်ကိုထိမိတာနဲ့ငါကအရှုံးပေးလိုက်မယ်။လုံဆွေကကောင်းပါပြီ။ဒါဆိုကျွန်တော်စပြီးတိုက်ခိုက်ပါမယ်။တတိထားပါ။လုံဆွေကချက်ချင်းပင်အာချေတန်ခဝင်ကလက်သီးနဲ့ထိုးချလိုက်တယ်။လက်သီးချိန်ကလေတိုးတန်ပင်ထွက်ပေါ်လာတယ်။အာချေမှာလုံဆွေရဲ့လက်သီးကွက်ကိုသိချစွာအကဲခတ်တယ်။လက်သီးတိုင်းကွက်မဟုတ်ဘဲလူဘိန်းတို့ဦးရဲ့လက်သီးချက်ဖြစ်ကြောင်းသဘောပေါက်တယ်။ဒါကြောင့်လက်သေးကသူ့ရဲ့ခန္ဓာကိုယ်အနည်းယောင်မှအသာကလေးရှောင်တိမ်ပေးလိုက်တယ်။ပထမတကွာနှုတ်မှလည်းပြုံးစေစေနေပြောတယ်။လုံဆွေမှမလွဲသာ၍ရှင်ပြန်ရတော့လဲ။ယခုကဲ့သို့လှောင်ပြောင်တလို့အပြောခံရတဲ့ခါမှာယောက်ျားမာနာကအလိုလိုထောင်လာတယ်။နောက်တကွာအတွင်းအာချဲအင်ကြီးသားကိုအရာဖမ်းမယ်လို့ဆုံးဖြတ်တယ်။သူကချက်ချင်းပင်ပထမနေ့တိုင်းအာချဲကိုထိုးချတယ်။အာကျေကနှကောင်ချုံနေလုံဆွေအမှန်ပင်တိုင်းပညာမတတ်သူလို့ယုံကြည်သွားတယ်သူက
စောစောကလိုပင်လက်သည့်အနားရောက်မှရှောင်းတိန်ပေးလိုက်တယ်။ဒီတစ်ချိန်မှာလုံဆွေကပါးနဲ့သွားပြီဖြစ်တယ်။သူကတိုင်းမြညာမသက်တော့လဲညံကောင်းသူတယောက်ဖြစ်တယ်။လက်သည့်ချက်ကိုဟန်ပြအဖြစ်အသုံးပြုပြီးသူ့ကိုအာကျဲကနှစ်ခါဆင်ဖန်းနေနေကိုနမူနာယူပါ။သူကလည်းရှေ့ကိုတိုးကလက်နှစ်ဖက်နဲ့ကုံဖက်လိုက်တယ်။အာကျဲမှာမျက်မှောင်ကျုံသွားပြီးလက်သေးချက်ဖြောက်သွားပြီးသူ့နီးကိုလုံဆွေရောက်လာကဖတ်လိုက်ခြင်းကိုဘလို့ရှောင်ရမှန်းမသိအောင်ဖြစ်သွားတယ်။တိုင်းခွင့်မရှိပါ။ဒါပေမဲ့အလွန်ရှောင်တဲ့ရခတ်လာတယ်။လုံဆွေရဲ့လှုပ်ရှားမှုကလင်းမြန်လာတယ်။လုံဆွေရဲ့ဖမ်းချုပ်မှုကလောက်အောင်သူ့ကလဝါးချက်ထုတ်ကဟန်တာမှဖြစ်မယ်။ဒါပေမဲ့လုံးဝမတိုက်ခိုက်လို့ဂတိပေးထားတဲ့အတွက်အာကျဲမှာလဝါးချက်နဲ့ဟန်တာရလည်းမဖြစ်နိုင်ပါသူကကမန်းကရမ်းပင်နောက်ကိုဆုပ်ကရှောင်းတိန်နေဒါပေမဲ့တိုးဝင်လာတဲ့လုံဆွေလက်မလုံးမြောက်ရံမသေးကြပါဒါကြောင့်နောက်ကိုဆုပ်ရမှတစ်စစ်ချိုးကအပေါ်ကိုခုန်ထွက်သွားတယ်သူ့ရဲ့လှုပ်ရှားမှုကလင်းမြန်လာတယ်အချင်းချက်ချာမှအကောင်ဆုံးရုံထွက်ခဲ့ခြင်းဖြစ်တယ်ဒါပေမဲ့လုံဆွေမှာတိုင်းပညာအကြောင်းမသိပါသူကအချိန်မလွတ်စေရန်တတိထားတယ်ဒါကြောင့်ထုံးစံမဟုတ်တဲ့လှက်ပတ်မှုနဲ့အတင်းဖတ်ချုပ်လိုက်တယ်။သူ့ရဲ့နှစ်စစ်ဖမ်းချုပ်မှုမှာအတွင်းအားပြေဝမှုရှိ၍အလွန်တွက်လက်စွာပြုလုပ်နိုင်ခြင်းဖြစ်တယ်။အန္တရာယ်များလုံးတဲ့အတွက်တော်ရုံတိုင်းသမားများအဲ့ဒီလိုတိုင်းခွန်များအသုံးပြုကြမယ်မထင်ပါ။အာချေထိတ်လန့်သွားတယ်။သူကရှောင်းရင်းနဲ့ပင်လုံဆွေရဲ့ဖမ်းချုပ်မှုကိုလွတ်အောင်ရှောင်မရဖြစ်သွားတယ်။လေတဲ့ခုန်တက်လိုက်စင်ပါပဲ။လုံဆွေကနောက်ပြန်လှက်ပြီးဖမ်းဆွဲလိုက်တဲ့အခါမှာဘုံကနေပြုတ်ကျလာတယ်။လုံဆွေမျက်လုံးပြူသွားတယ်။သူကအာတုံအာနာဖြစ်သွားပြီးအာချေကိုကမန်ကရန်ထူမာတယ်။အာချေမျက်နှာနီးရဲသွားတယ်။သူကလုံဆွေရဲ့တိုက်ခိုက်မှုကိုအလွယ်အကူရှောင်တိန်နိုင်မယ်လို့ယုံကြည်ထားခဲ့တယ်။လုံဆွေမှာအာချေရှက်သွားကြောင်းရိတ်စားမိတယ်။ဒါကြောင့်သူ့ကိုရှက်ရမ်းရမ်းပြီးမတိုက်ခိုက်စေရန်အနူးအညွတ်တောင်းပန်တယ်။မတော်တဆထိခိုက်ရတာစိတ်မဆိုးပါနဲ့ကျွန်တော်အရှက်အောင်မထိန်နိုင်လို့အခုလိုဖြစ်သွားရတာပါအာကျဲမှာရှက်သွားတာမှန်တော့လဲစိတ်ဆိုးရင်မရှိပါသူကတိုင်းပညာကိုသာအဓိကအလေးထားသူဖြစ်တယ်လုံဆွေရဲ့တိုင်ခွက်ကောင်းမွန်လာတယ်လို့တွေးမိတယ်သူကရှယ်မောလိုက်ပြီကိစ္စမရှိပါဘူးမင်းကပညာရှိထားတာကိုမင်းရဲ့ထက်မြက်တဲ့တိုင်ခွက်မျိုးငါတခါမှမတွေ့ဘူးလုံဆွေမှာချက်ကိုချက်ကန်ဖြစ်သွားတယ်မဟုတ်ပါဘူးဗျာဦးကသာပြန်တိုက်ခိုက်ရင်ကျွန်တော်လဲကြသွားမှာပါဦးရဲ့ညာတာမှုကြောင့်ပါခင်ဗျာအာကျဲပြုံးလိုက်တယ်